ဒီစီဇန်ကိုအဓိကကူညီပံ့ပိုးပေးထားတာကတော့သွားပိုးပေါင်းမဖြစ်အောင်နေ့စဉ်ကာကွယ်ပေးတဲ့ Signal သွားရိုက်ဆေးမှဖြစ်ပါတယ်အဲဆောင်းနေလေကြည့်ရအောင်အဲ့ရမင်းတို့ဝေးလျှော့မယ်ဆိုအားရမလျှော့နိုင်တော့ကွာမင်းနောက်နေ့မှပဲလျှော့တော့မင်းငါမအောင်နိုင်တော့ဘူးအမင်းတော့ဝေးတည်တဲ့ညမစားနဲ့ပေးလေအဲပေးပါကွာမင်းကလည်းဒီနေ့ချင်းနေ့တော့စားပြရည်ဒီနေ့ဖြစ်ရအောင်ဘာဘီဝေးလျှော့တာနောက်ဆက်တွဲဘာယောဂဖြစ်မယ်ဆိုမင်းသိတယ်ဘာမသိဘူးကွာမင်းကလည်းဟိုဆက်အောင်ပြောတော့ငါ့ကိုပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအားလုံးကို half face season တင်ဆက်မှုကနေပြီးကြိုဆိုပါရခင်ဗျာအဲ့ဒီနေ့မှာဆိုလို့ရှိရင်ပရိသတ်တွေအတွက်ကျွန်တော်ပြောပြပေးချင်တာရှိပါတယ်ဒါတော့ဗာလဲဆိုရင်ကျွန်တော်တိုးတက်လာတဲ့အမြနေထိုင်မှုပုံစံနဲ့စားသောက်မှုပုံစံတွေပြောင်းလဲလာတယ်အဲ့ပြီးတော့အဲ့ဒီအခါမှာကိုယ်ကနေပြီးတော့ကိုယ်လက်လေ့ကျင့်ခန်းအားကစားတွေတိတ်မလို့ဘူးဆိုလို့ရှိရင်ခန္ဓာကိုယ်နဲ့အဓိကတော့ခါရိုဘိုက်တို့မှာအစီတွေစုလာနိုင်ပါတယ်အဲ့တော့ဒီလိုအစီစုလာပြီဆိုလို့ရှိရင်တော့ခန္ဓာကိုယ်လှပမှုကျွန်တော်အကျိုးတက်ရောက်မှုအများကြီးရှိစေပါတယ်ဖြစ်ပါခင်ဗျာဒါမှမကသေးဘူးကျန်းမာရေးနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်ကျန်းမာရေးဆိုင်ရာကျွန်တော်နောက်ဆက်တွဲယောဂါတွေအများကြီးရှိနိုင်ပါတယ်အဲ့တော့အဝလွန်ခြင်းနဲ့ပတ်သက်တဲ့ကျန်းမာရေးဆိုင်ရာနောက်ဆက်တွဲယောဂါတွေဘာဖြစ်မလဲဆိုတော့ဒီနေ့မှပြပြသွားမှာဖြစ်ပါခင်ဗျာကျွန်တော်နဲ့အတူတူပြပြပြဖို့အတွက်စီရကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျာဘောနော်ကျွန်တော်ခုနကပြောခဲ့သလိုပဲကျွန်တော်တို့အဝလွန်လာပြီဆိုလို့ရှိရင်ကျန်းမာရေးဆိုင်ရာနောက်ဆက်တွဲပြဿနာတွေအများကြီးရှိလာနိုင်တယ်အဲ့တော့အဲ့ဒီပြဿနာတွေကဘာတွေဖြစ်မလဲဆိုတော့လေဆရာအရှင်းပြပေးပါဦးခင်ဗျာအဓိကတော့အဝလွန်လာတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ဒီခန္ဓာကိုယ်ရဲ့သွေးထဲမှာမကောင်းတဲ့အဆီတွေအများများလာတာပေါ့နော်ဟုတ်ကဲ့အများများလာတဲ့နောက်ဆက်တွဲဘာတွေဖြစ်နိုင်လဲဆိုတော့ကျွန်တော်တို့ဒီနှလုံးသွေးရောခြင်းရောကဖြစ်နိုင်တယ်နောက်တွေးကြိုဆီကြိုဖြစ်နိုင်တယ်တွေးတို့ရောကဖြစ်နိုင်တယ်ပေါ့နော်အဲ့ဒါတွေဖြစ်ပြီးအခါမှာအဲ့ဒီယောဂါတွေနောက်ဆက်တွဲဆိုးကျိုးတွေပါတယ်ကျွန်တော်ဆက်လက်ခံစားရတာရှိပါတယ်ဥပမာအဖြစ်ကျွန်တော်လေဖြတ်တာတို့နှုတ်ကျော်ပိတ်သွားတာဆက်တွေဒါတွေခံစားရပါတယ်ဟုတ်ကဲ့ပါဆရာအဲနောက်ထပ်တစ်ခုပေါ့နော်ကျွန်တော်သိချင်တာတော့အဝလွန်နေဆိုတာမျိုးရောလိုက်နိုင်တာဆရာအဲမျိုးရောလိုက်ပါတယ်ဟိုမျိုးရောလဲလိုက်တယ်နောက်စားတောက်နေတာမျိုးပုံစံမျိုးလဲစိုက်ပါတယ်ဟုတ်ကဲ့ကိုယ်လည်းလှုပ်ရှားအကားစားမှုနေတာစိတ်ပီစီမှုများတာနောက်ရက်သေးတာတောက်ဆောင်တော့များတာပေါ့နော်အဲဒီမှာဆက်ဆက်ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်အဝမလွန်အောင်ပေါ့နော်ပြီးတော့အမြဲတမ်းကြားမနေအောင်ပြီးတော့အဝလွန်လာတဲ့အခါမှာဆိုလို့ရှင်ကျွန်တော်ဖြစ်နိုင်တဲ့ဒီယောဂလက္ခဏာတွေမဖြစ်အောင်ကျွန်တော်တို့ဘယ်လိုမျိုးကြိုတင်ပြီးတော့ကာကွယ်လို့ရလဲဆိုတာလည်းသိချင်ပါတယ်ခင်ဗျာဟုတ်ကဲ့အထူးသဖြင့်တော့ကျွန်တော်တို့ကအမြဲတမ်းပြောပြောနေတာဟုတ်နော်ကိုယ်လက်လှုပ်ရှားအကားစားပေါ့အခုဒီစိတ်ကူးတဲ့အခါမှာလည်းကျွန်တော်ဒီစေဝါးတွေကြီးတွေကိုအကူလို့မရတော့ဘူးကိုယ်လက်လှုပ်ရှားအကားစားရောစားတောက်နေထိုင်မှုပုံစံပြောင်းဖို့လိုတယ်ဆိုတော့စားတောက်စားတဲ့အခါမှာလည်းအစီအစိမ့်တွေချော့စားရမယ်အချိုတွေချော့စားရမယ်ပြီးလို့ရှိရင်အငံတွေချော့စားရမယ်ပေါ့နော်ပြီးလို့ရှိရင်ကိုယ်လက်လှုပ်ရှားအကားစားကိုတနေ့ကိုအနည်းဆုံးနိုင်ဝက်တော့ကျွန်တော်ပုံမှန်လုပ်ပေးတင်တယ်နော်အဲပြီးလို့ရှိရင်လည်းဥမာကို့မှာအခြေခံကြောင်းတရားယောဂတွေရှိလာပြီဆိုတော့အဲယောဂတွေကိုတခြားကုသမှုခံဖို့လိုတယ်ဟုတ်ကဲ့နော်အဲဒီကိုဥမာတွေတွေ့တဲ့မှာအစီများနေပြီဆိုတော့အစီချစီဒါသက်ဆိုင်ရာဆရာဝန်တွေဒါတိုက်တဲ့ခါမှာတခြားတောက်ဖို့လိုပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ဗောနော်ကျွန်တော်နောက်ထပ်သိချင်တာကတော့ကုသနေပေါ့ကျွန်တော်တို့အဝလွန်လာပြီဆိုလို့ရှိရင်ဒီလိုယောဂတွေမဖြစ်အောင်ဒါကုသနေရတော့အများကြီးရှိမယ်ဒီထဲမှာကျွန်တော်အကျိုးရှိပြီးတော့ထိရောက်တဲ့ကုသနေတွေကဘာတွေရှိမလဲဆိုတာပြောပြပါဦးအဓိကတော့ကုသနေဆိုခုနပြောသူပေါ့ဒီစားတောက်နေထိုင်မှုပုံစံအစားတောက်ရှော့စားခိုင်းတဲ့ပုံစံတော့မပြီးရင်တော့ကျွန်တော်ကတောက်ဆေးပေါ့ဥမာခုနပြောသူတွေးထဲမှာအစီတက်များမကောင်းတဲ့အစီများရင်တော့အစီကျစေပေးတယ်တွေးကြောအဲတွေးကြောချဲ့စေပေးမယ်တွေးကျဲစေပေးမယ်စသဖြင့်ဒါနောက်ချို့နောက်ပိုင်းကျတော့လည်းအခုအဲ့လိုဝါလုံလာတာတော့ခွဲဆေးကုသတဲ့အပိုင်းတွေရှိပါတယ်ဟိုနီးပုံးစုံပေါ့တချို့ကလည်းအဲ့ဒါကိုအစီကျစေတောက်ကြတယ်ရှိတယ်ပေါ့နော်ဒါကတော့ဟိုတက်ဆိုင်ရာကိုပြနေကြမိသားစုဆရာဝန်တွေဖြစ်ဖြစ်ဒီတက်ဆိုင်ရာအထုကုဆရာဝန်တွေကဖြစ်ညွန်ကြားတဲ့အတိုင်းတောင်းရင်တော့ပို့ပြီးတင့်တော်ပါတယ်အထူးသဖြင့်ကျွန်တော်တို့ဒီစိတ်ဖိစီးမှုတက်နိုင်အောင်လျှော့ပါစလေးတောက်တာကိုလည်းကျွန်တော်လျှော့ပါရက်တောက်တာကိုလည်းလျှော့ပါအစီအစိမ့်နေအငံနေလျှော့ဟိုလေလျှော့စားပေးပါကိုယ်လည်းလှုပ်ရှားအားကစားကိုတနေ့ကိုနိုင်ဝက်အနေဆုံးပုံမှန်လုပ်ပေးပါဟုတ်ကဲ့အဓိကက cardio exercise လို့မျိုးပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါပရိသတ်များခင်ဗျာအဲ့တော့ကျွန်တော်တို့ဒီနေ့မှာဆိုလို့ရှိရင်ပရိသတ်တွေအတွက်ကျွန်တော်ပြောပြနေတာကတော့အဝလွန်ပြီးရဲ့နောက်ပိုင်းမှာနောက်ဆက်တွဲဖြစ်နိုင်ခြင်းရှိတဲ့ယောဂါတွေပဲဖြစ်ပါခင်ဗျာအဲ့တော့ဒီယောဂါတွေမဖြစ်အောင်ဆိုလို့ရှိရင်တော့ပထမအဆုံးကျွန်တော်တို့ကိုကျွန်တော်တို့ဒါပြုမြန်မှာကျွန်တော်တို့ရဲ့စားသောက်မှုပုံစံပြီးရဲ့ခါမှာကျွန်တော်တို့ရဲ့နေထိုင်မှုပုံစံနဲ့ကျွန်တော်တို့အားကစားတွေအများကြီးလုပ်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးအဝလွန်နိုင်လည်းမဖြစ်တော့ဘူးပြီးတော့ဒါခါးတွေမှာလည်းလာပြီးတော့အစီအေဖုံးနေရမျိုးမရှိတော့ဘူးကိုယ့်ရဲ့ကျန်းမာရေးလ
ည်းပို့ပြီးတော့ကောင်းလာမယ်အဲ့တော့ physical အရာကြည့်မယ်ဆိုရင်ပို့ပြီးတော့တိုးတက်လာမယ်အပြင်ကျွန်တော်ကျန်းမာရေးအရာကြည့်မယ်ဆိုလို့ရှင်လည်းပို့ပြီးတော့ကောင်းမွန်တဲ့ကျန်းမာရေးကိုရရှိနိုင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်အခုတင်ဆက်ပေးနေတာတော့ health fit season ပဲဖြစ်ပါတယ်ခင်ဗျာကျွန်တော် health fit season ကိုအဓိကကူညီပံ့ပိုးပေးတာကတော့သွားပို့ပေါက်တယ်မဖြစ်အောင်နေ့စဉ်ကာကွယ်ပေးတဲ့ signal သွားလိုက်စီမှာဖြစ်ပါတယ်အားပေးကြည့်ရှုနေတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်မနေ့ဖြစ်မှာပြန်လည်ပြီးတော့ဆုံတွေ့ပါမယ်ဒီနေ့တော့ပရိသတ်များအားလုံးပဲတတဒီစီစဉ်ကိုအဓိကကူညီပံ့ပိုးပေးထားတာကတော့သွားပိုးပေါင်းမဖြစ်အောင်နေ့စဉ်ကာကွယ်ပေးတဲ့ signal သွားရိုက်ဆေးမှဖြစ်ပါတယ်